အားလုံးပဲမင်္ဂလာပါရှင်ကျွန်မခုဖတ်ပြပေးမယ့်စာအုပ်ကလေးကတော့ကလောင်ရှင်ဆရာတူဆောင်ရေးသားထားတဲ့အကျဉ်သူသည်ဆိုရဲဝိတုလေးရဲ့အပိုင်း၅ကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်အနုပညာမြောက်သောတိဆောက်မှုတစ်ခုဆိုတာခက်ဝဝေးတွေကသူတို့ရိမ့်မိလိုက်တယ်ခြံဝင်းတစ်ခုလုံးကိုတစ်သားရန်တွေအပြေးကာရန်ထားပြီးအဝင်ဝါမှာကြေးဆိုင်ပုတ်တစ်ခုချိတ်ဆွဲထားရင်အရိယတင်းကုတ်အော်လုံးလုံးမကြည့်မိတော့လာတတိလေးအထဲမှာဆရာကြီးရှိရယ်ဇက်ဆရာကဦးဆောင်လို့ခြံထဲဝင်သွားပါတယ်အတွင်းရောက်ချင်းတွေ့လိုက်ရတာကကြောက်စစ်လက်ရာရုံလုံးရုပ်ကြွားကြီးများပြီးတော့အရွယ်စားမျိုးစုံကြောက်စားချက်များဖျားဆင်တူရောမှာစားလို့ကြားချင်းသေးရုပ်တွေထိအမျိုးစားစုံရှိနေတယ်အပြည့်စုံတော့လည်းမဟုတ်ပါဘူးတဝက်တစ်ပြက်နဲ့လုံးလဆာလက်ရာရိတာအများစုရှိနေရပါအနောက်ဘက်မှာထူးဆန်းသောအိမ်လေးတအိမ်ကရိုးရိုးလေးနဲ့တင့်တယ်နေတယ်အပြောင်းမိုးနေမပါပါပဲအနုစိတ်သောလက်ရာရိမရှိပါပဲအိမ်လေးကအမြင်အာရုံကိုထူးထူးခြားခြားဆွဲဆောင်နေတယ်ဒါဟာပုံတရံကြောင့်လားဒါမှမဟုတ်ခြံဝင်းရဲ့အကျယ်ဝင်းနဲ့အိမ်ရဲ့တည်နေရာထားသူတော်တဲ့မှန်ကန်နေမှုကြောင့်လားအိမ်ရှိကုပစ်ပေါ်မှာကောင်းဖြူဖိုးကြီးတူပိစာတစ်ချက်ကိုတတဲမဲမဲထိုင်ကဖတ်နေရှေ့မှာလဲရေရင်တုံကြီးတလုံးကိုချထားတယ်ဆရာကြီးဇက်ဆရာရဲ့တန်ကိုကြားပုံမပေါ်ပါဘူးဆရာကြီးအရိယဆရာကြီးနီနီကက်ကက်ကြကြခေါ်တော့မှခေါင်းကိုမော့ပြီးသူတို့သုံးဝါမမြင်ဘူးတလို့ကြည့်ရယ်ဆရာကြီးကျွန်တော်တောင်းတယ်လीရှင်မင်းသူစာဇက်ဖွဲကเสียซะเสียต้านน่ะลิแม่มีเยมะล่ะญาติองค์โปกกะโปกกะลงยินจีเดพี่รอมาอ๋อเอต้านน่ะหุบไปเดต้านน่ะมาเสียจีอัตตกะจีรอดีโลเบ้ไม่ตะกว่าตรุณะวูโกจีปีแลญาติองค์โปกกะโปกกะลงเปลี่ยนบาเดเอจาวแม่ปုံมาเวฉินย้อมไม่คันนายวินถ่ายจะลิกว่าซะเสียกะခဏကိုချွပီးကွပြည့်ရဲ့ဘဲဘဲချမ်းမဝင်ထိုင်နေသူတို့နှစ်ဦးကိုလည်းတတိလေးတို့လည်းထိုင်ကြပါအာမနာပါနဲ့ဟာမထိုင်နဲ့မထိုင်နဲ့အဲ့လိုထိုင်လို့မရဘူးအဲ့လိုထိုင်ရင်ကွပြည့်ကဗတ်ညီမမဟုတ်တော့ဘူးညာသူပင်မဟုတ်စောဖြူပါကြောင်အားသွားရရဲ့ညာမဲ့ချမ်းမမောင်ရင်တို့နှစ်ယောက်လုံးဝင်ထိုင်လိုက်ရင်တောင်းတန်ထိုင်နေတဲ့ဘဲဘဲချမ်းကပေါ့တော့မှာပေါ့အဲ့လိုဆိုအလဲကထိုင်နေတဲ့ကျုပ်အတွက်ဘလို့မှဗတ်မကြီးတော့ဘူးဒီလိုလို့ကျုပ်နဲ့မျက်နှာချင်းဆိုင်မှာတယောက်ဝင်ထိုင်လိုက်ညာဟုတ်ဟုတ်ကဲ့စောဖြူမှာဥလဲလဲနဲ့ရင်းတုံကြီးကိုအလဲရင်ထားအပိုးကြီးနဲ့မျက်နှာချင်းဆိုင်မှာဝင်ထိုင်နေအေးဒီလိုမှလူလေးယောက်ဗတ်လေးဗတ်ခေါချိုးလဲညီးဗတ်လဲညီးမပေါ့မဟုတ်ရင်ကျုပ်စိတ်သေးတချမ်းလေးပြီးတော်တော်နေရထိုင်ရခက်နေမှာဟုတ်ကဲ့ဆရာကြီးဇက်ဆရာကခေါင်းကိုကုပ်ပြီးမတိုးမကျဲဖြေပေးရဲ့ဒီလိုရှိတယ်ဇက်ဆရာရဲ့ကျုပ်တို့တဘာဝလောကကြီးကဒွိသဘောပေါ်မှာအခြေခံထားတယ်ဆိုတာတော့သိရဲ့မဟုတ်လားဇက်ဆရာကခေါင်းလည်းမငိတ်တလို့ခေါင်းလည်းမခါပါဘူးအထက်နဲ့အောက်အရှင်နဲ့နောက်ဘယ်နဲ့ညာအတိတ်နဲ့အနာဂတ်ဟိုဘက်ကန်းနဲ့ဒီဘက်ကန်းလူမာဆိုရင်ဘေချမ်းညာချမ်းတရိစံညီမာဆိုရင်လဲကနန်းတို့ခင်းချင်များတို့ကိုပဲကြည့်ဘေဘက်ချမ်းကခြေလက်တွေကညာဘက်ချမ်းနဲ့တိဆောက်ပုံရောအရင်အတွက်ရောတူတူပဲအဲ့ဒါကြောင့်မို့လို့တဘာဝတရားကဒွိသဘောပေါ်မှာအခြေခံထားတယ်ဗတ်ညီမှုပေါ်မှာအပြုထားတယ်လို့ပြောတာအဲ့တော့ဘာတွေထူးခြားလာလဲမညီတဲ့အရာတွေကမညီတဲ့အရာတွေထက်လူတွေရဲ့အမြင်အာရုံနဲ့စိတ်ကိုထူးထူးခြားခြားဆွဲဆောင်နိုင်တယ်။ချွင်းချက်တွေတော့ရှိတာပေါ့ကွာ။ဒါပေမဲ့အဲ့ဒီချွင်းချက်ဆိုတဲ့အရာတွေဟာမလာကြဘူး။ဆက်ဆရာကကောင်းညံ့ရမလို့ခေါင်းမဲကုတ်ရမလို့သူတွေပဲမြူချရမလို့ဖြစ်သွားတယ်။သူတို့တော်လည်းထူဆန်းသွားပါတယ်။စိတ်ဝင်စားလို့အဖိုးကြီးလက်ထက်ကပေရွက်ကိုလမ်းကြည့်တော့သူတို့နားမလဲတဲ့ရှေးအောင်ဘာသာစကားတစ်ခုနဲ့ရေးထားတဲ့အရာတစ်ခုဖြစ်နေတယ်။ဒါကြီးကဘာလုပ်ထားတာလဲ
ချေပြည့်နီနီထဲထားတဲ့အင်တုံကြီးကိုကြည့်ပြီးမေးလိုက်တယ်။ရေကြီးတက်တက်လည်းမဟုတ်ပါဘူး။တစ်သားပေရန်တချောင်းကိုပါရေထဲထုနစ်ထားတာပါ။အဖိုးကြီးကအင်တုံကိုတစ်ချက်ငုံကြည့်ပြီးအလင်းကိုလေးလာနေတာ။ထုနစ်ထားတဲ့ပေရန်ကိုပြင်ဆွဲထုတ်လိုက်တယ်။ပြီးတော့ချက်ချင်းပဲရေထဲကိုပြန်ထုနစ်ပြီးကြည့်ကြည့်လိုက်။ရေထဲနစ်ဝင်နေတဲ့အပိုင်းကကွေးနေတာကိုမောင်ရင်တို့တွေ့လိမ့်မယ်။သုံးသားအင်တုံစီအကြည့်ရောက်သွားတယ်။တကယ်ပါပဲ။အဖိုးကြီးပြောသလိုရေထဲနစ်ဝင်နေတဲ့အပိုင်းကကွေးနေပါတယ်။ဒါဟာပေတံကတကယ်ကွေးသွားတာမဟုတ်ပဲ။ငါတို့အမြင်အာရုံကသာကွေးပြီးမြင်ရတာ။ဒါကြောင့်လဲဆိုတော့နေရနေလာတဲ့အလင်းဟာပဝင်းကျင်လေးလူကိုဖျက်တယ်။ပြီးတော့ရေရဲ့မျက်နှာပြင်ကိုလာရိုက်တယ်။အလင်းပဝိတုဖြစ်တဲ့အတွက်ရေကိုပါအလင်းကထပ်ဖြတ်တယ်။ဒါပေမဲ့လေရူရဲ့တိတ်တီးစားနဲ့ရေရူရဲ့တိတ်တီးစားဟာမတူဘူးရေရဲ့တိတ်တီးစားကပိုကြီးရဲ့အဲ့ဒါကြောင့်အလင်းဟာအဖြောင်တိုင်းမသွားနိုင်တော့ပဲရိုင်းသွားတာဒါကိုအလင်းရိုင်းနေလို့ခေါ်တယ်အရင်တုန်းကတော့ဒါမျိုးကိစ္စတွေကအမှတ်တမဲ့ပါပဲခုမှပဲတေချာသိရတော့တယ်အဖိုးကြီးကတက်ပြင်းကိုခြာရင်ကောင်းငင်ကိုမော့ကြည့်ရဲ့ဟိုးရင်နှစ်တွေကသာအလင်းအကြောင်းကိုသိချာသိခဲ့ရင်ငါလက်ရာတွေအခုထက်အများကြီးချင်ရှားခဲ့မှာစိတ်မကောင်းသလိုလေတန်နဲ့ပြောတော့ဇက်ဆရာကခုလည်းထင်ရှားပါတယ်ဆရာကြီးရဲ့ထင်ရှားလွန်းလို့မင်းတရားကြီးကိုတော်တိုင်ကတော့ချီးမြှောက်ထားတဲ့ဥစ္စာအဖိုးကြီးက၆ကက်ကက်ရှည်ပြီးကြာခဲ့ပါပြီလေတပြင်းရှည်ကြီးတစ်ခုကိုထတ်ချတယ်ကဲစိုးစမ်းမအောင်ဇက်ဆရာမောင်ကြီးရဲ့လာရင်ကိစ္စကဒီလိုပါဆရာကြီးဒီကညီနောင်လေးတွေကအစောလက်မြေရဲ့မျက်နှာဖုံးတထီလေးတွေပါရွှေနှန်းရှင်မင်းတရားကြီးရဲ့တက်တော်60ပြည့်ပျော်ပွဲရွှေပွဲမှာကျုပ်တို့ဇက်ဖွဲ့ကအစောလက်မြို့ကိုသွားကားတယ်လေအဲ့မှာတထီလေးတွေနဲ့ရင်းနှီးလာတာအခုတထီလေးတွေကနေပြော်ကိုအကြောင်းတစ်ခုနဲ့ရောက်တုံးဝင်လေကြတာပြို့ကျုပ်တို့ဇက်သမားအိမ်ဆိုတာကလည်းတိတဲ့အတိုင်းပဲလေလူဝင်လူထွက်များလေတော့တထေးလေးတို့ကိုစိတ်နှောက်ရဖြစ်မှာဆိုလို့စိတ်ရည်လည်ရတဲ့ခွေအောင်ဆရာကြီးစီခေါ်လာခဲ့တာပါ။ကဲတထေးလေးတို့ဒါဆရာကြီးအရိယာပဲ။ဟုတ်ကဲ့ဆရာကြီး။တဲတာတော့ဟုတ်ပါပြီ။သူတို့ကဘလောက်ကြာကြာနေကြမှာတော့။လင်းငါရက်လောက်ပါပဲ။နန်းရွယ်တွတ်တွပဲဝင်ပြောလိုက်တယ်။မောင်ရဲ့နာမည်ကနန်းရွယ်ပါ။သူကစောဖြူ။အဖိုးကြီးကတစုံတရာမှစဉ်းစားသလိုငြိမ်သွားတယ်။နမဲလေးတွေရတော့မစိုးပါဘူး။ကြံရင်လက္ခဏာလည်းကောင်းပါတယ်။သူတို့နှစ်ယောက်နဲ့ပတ်သက်လို့တော့ဘာကြောင့်မဲရှိရှိကြောက်တောင်းဝင်ယူပါတယ်ဆရာကြီး။ဆရာကြီးရိယာကခေါင်းကိုဆက်ဆက်ညှိပြီး။အတော်ပါပဲ။ကြုတ်အိမ်ကလည်းတချမ်းလေးနေတာဆိုတော့။ဗျာ။နန်းတွေကြောင်စီကြီးဖြစ်သွားရပြန်တယ်။တချမ်းလေးသည်ဆိုခြင်းကြောင့်စောဖြူကလည်းနောက်မှအိမ်ကိုလှမ်းကြည့်တယ်။ကြုတ်အိမ်မှာခန်းလေးခန်းရှိတယ်။ခေါင်းရည်နှခမ်းခြေရည်နှခမ်းခေါင်းရည်တစ်ခမ်းမှာကျုပ်နေတယ်နောက်တစ်ခမ်းမှာကျုပ်တစ်ဘက်မောင်ရွေးနေတယ်ခြေရည်နှခမ်းမှာတစ်ခမ်းကပေပရပိုက်အဟောင်းတွေထည့်ထားပြီးတစ်ခမ်းကလွတ်နေတာဗမ်းမညီဖြစ်ပြီးတချမ်းလေးနေတာပေါ့ကွာမောင်ရင်တို့နေမဲဆိုရင်တော့မျှပါပြီခေါင်းရည်နှစ်ယောက်ခြေရည်နှစ်ယောက်ခေါင်းချိုးလဲညီသွားပြီအဲ့လိုမှပဲကျုပ်လည်းနေသာထိုင်သာရှိတော့မှဟေးအိမ်ကဗမ်းမညီလို့ထင်ပါရဲ့ကျုပ်ပြင်းနေမပြောတာတော်တော်တောင်ကြာနေပြီစမ်းတော့လဲစမ်းလာပြီလူနေတဲ့သဘောတရားမှာတော့အိမ်ကဗတ်မညီလို့နေမပြောဘူးတဲ့နေပါလွတ်လွတ်လပ်လပ်တာနေပြောသလောက်နေဒါမှကျုပ်လည်းလန်းလန်းဆန်းဆန်းရှိမှာတထေးလေးတို့အမနာနဲ့နော်ဆရာကြီးရိယာကကျုပ်တို့ဆက်ဖွင့်တယ်မိသားစုလိုနေတာဆရာကြီးရဲ့ကျေးဇူးတွေကျုပ်တို့ပေါ်မှာအများကြီးရှင်မင်းသူစားကိုမင်းသမီးတင်ဖို့လဲဆရာကြီးပဲကြံပေးခဲ့တာပြီးတော့ကျုပ်တို့ဘက်ရဲ့ဇက်ခင်ဇက်စင်အပြင်းစင်ခေါင်းစည်းစာရန်ပစ္စည်းထားသူဇက်သူဇက်သားတွေရဲ့အဝင်ထွက်လမ်းကြောင်းကားလိပ်အတင်ချအဲ့ဒါတွေအားလုံးကိုဆရာကြီးပဲကနဦးစီမံပေးခဲ့တာအဲ့ဒါကြောင့်လဲကျုပ်တို့ဇက်ဖွဲ့ကတခြားအဖွဲ့တွေနဲ့မတူကွဲပြားနေတာပေါ့ဩဒါကြောင့်မလို့ရမင်းသူစာဇက်ဖွဲ့ကရှုပွဲလာတွေရဲ့စိတ်နှလုံးကိုအသေးစိတ်တင်ပိုက်ထားနိုင်တာကိုတောင်းနဲ့
毛院士嘛，是要讲他妈讲里面死的啦。突然多热，自家家，白皮路来些子，就伢不就一样，就没有呗。也没表露啦，表白的，也也没话露啦，也也来话白的，再没就没有呗。啥时候伢忙就多的，白皮路来些子，些子个咱家人多白的，就没有了，就没有呗，当然。就来地查人表达不，旁边你们地道嘞，说些个来点上自家的姑奶奶的呢，啊，大姐啦，老对你们买哪来匹马吧，爸妈妈不玩呢，没有马哟，男女呢马哟，就地的马肉瑞西吧的，刚来么年，刚来么卡的路，把自家马来么表达不，地路呢呗，都呢少票，说些个瑞呀哎嘛，再可不，是哪里？我一着家咯，这些啊，当然啊，找文书吧的。对呀，这边一马被查没表皮考到来的，八位皮皮吧。都着家咯，找着苦的人，起码内部给啥个站的哩。前面都咋个，没得没进步，进步个啦。是啊，是啊，是啊的哩。伢爱找着苦人嘛，都偏肯来努拉个的。伢两个朋友咯，这头头出伢一年单个。门里某位也是嘛，家下人，查查米咯，那白马少表示没发布。查哈，班这么平常心情，乌尔瑞亚搬山多，爱看这苦的人，都爱色开进偏门，恰恰没得地查米来着。看到嘛，七岁他到米眼里去嘛，你话要来难处啊？看你那个，我都话家要背你，少表不嘛嘞？阿姑家里阿嘞，出来点家哟，别个穿你阿嘞，阿亲家哟，不老实皮嘞，莫为脸弄麻啦。哎呀妈，差别，阿看别个去家里也说人呗，出来点穿薄呀，也过得来呀嘞。是阿姐阿瑞呀，阿谁呀，看是嘛皮巴嘞？阿脸长面皮嘞，阿看他妈穿你差薄呀嘞，阿两辈看着苦皮到呀，穿你阿面嘛，拉伸起水他嘞。你应该是顾家，阿林家阿边个先家你嘞？托林家妈呗，是为我产品送这阿个新闻的啥出来得罪你嘞？是阿姐帮伊过来面的，第二路比老老女的甜，男女是小哪个咯？因这个妈子嘛，天灵不干你吧嘞？泸州五家因边哪样阿妈，教育只有路么路么些？少票，都靠单家。刚给我忙给你的照片，我刚弄来那边。哦，奶奶，这也弄来了，说白了话，下集瑞亚看是下集，奶奶想爱见。下集也叫谁等着，一面路出台你了。照片个，我刚我看了了眼呢，都一路查路咱们家的不？我听，你不和那车弟叫叫老马听呢？看了美瑞林那边，江水单出来了呗。我听你阿人讲不好吧？第六位，艾米阿路，阿姑阿伯真是比嘞。上个人难道个不好是东在东在地那边？哦，你那边是地大吧啦？是阿吉瑞亚嘛？第二路路差路窄的。阿人讲嘞，伢不追一路什么比阿拉阿么的，真的，都个不露面的嘞。少有来几来嘞？比如，米养你穿你的好，俺专干白下围几遍，表得不？伢你啊，都能俺是干表皮的，对吧嘞？都俺教书比伢人好不？比都干比伢妈嘞，偷偷悄悄赚钱嘞。难老人家，只要表落着难上钱嘞，谁干女有钱家，都白找我有至少别个呀。好了。都哎妈那边都讲表啊，对他们讲不挂。他们找到出家的路家属啊，对家的。少皮娃讲我听的，我来也没话的。鸟笼啊，都这边忙于，天生时间的度过，一看那不会去多少米那样的。啊，对讲起他们张老吉，那天嘛八多啊。你呢？啊，顾家人来讲那麻烦。少皮月帮的人新办过，眼下追来这路，奶奶谁车马看啥来呀嘞？
အကင်ပါတယ်စဉ်းစားတယ်လူပေါင်းစံပြီးလူရည်လဲတယ်လူငယ်တို့တဘာဝကျန်တဲ့စိုးတက်မှုတွေတော့ရှိတာပေါ့လေဒါပေမဲ့စောပြူစိုးပုံကလူကြီးဆက်မှာတယ်တခုပါပဲရှင်မင်းသူစားနဲ့ခုလိုမဖြစ်မနေလာတွေ့ရလောက်အောင်ထိစိတ်တဆဆန်တဲ့ယူသွမှုမျိုးကိုစောပြူစီမှာသူမမြင်ဘူးခဲ့တာပါစောပြူငါမင်းကိုတခုလောက်မေးချင်တယ်ငင်းနေရမှအကဲခတ်တယ်လို့သူ့ဟာလှမ်းကြည့်လာပြီရှင်မင်းသူစားကိုတဲတန်တွေ့ချင်ရတဲ့အကြောင်းရင်းကိုမင်းသိချင်နေရမလားဟုတ်တယ်လို့ပဲဖြေရမှာပါပဲမင်းစရာမလိုပဲဖြေမဲ့လူကမေးခွန်းကိုလာပြောနေတော့အေးအတန်ကြောင်စောက်ကြည့်ပေမဲ့စောဖြူမဖြေပါဘူးသူ့ကိုချစ်သွားတာလားမရေတည်းရဲ့မေးလိုက်မိရဲ့တစ္ဆက်သေးမဟုတ်ပါစေနဲ့လို့လဲဆုတောင်းမိပါတယ်နှလုံးသားကလည်းတိတ်တိတ်ခုံလို့ပေါ့စောဖြူကဟက်ခနဲ့ရှည်လာတယ်အငိမ့်သမားကိုချစ်စရာလားကွာဟင်တော်တော်ကြီးကိုရိုင်းပြလိုက်တဲ့အဖြေစကားတစ်ခုပါနားထဲမှာလည်းတစ်စစ်စစ်ခါသက်သွားတယ်မင်းစကားကဘာလဲအငိမ့်သမားဆိုတာချစ်ရကြက်ရလောက်တဲ့အမျိုးသမီးမဟုတ်ဘူးလို့ဆိုလိုချင်တာလားဒါဆိုမင်းသူ့ကိုတွေ့ယူတွေ့ရန်တွေ့ချင်တဲ့အကြောင်းပြချက်ကဘာလဲခက်ဆက်ဆက်ထွက်သွားတဲ့စကလုံးတွေကိုဥပိ္ပခာပြုပြီးစောဖြူမတ်တက်ထားရတဲ့နောက်ကြမင်းတိလာမှာပေါ့ကွာသူ့ကိုကြော်ပြီးအိမ်ထဲကိုဝင်သွားပါတယ်သူတကယ်ပဲနားမလည်ခဲ့ပါဘူးအငိမ့်သမားကိုချစ်စရာလားကွာဆိုတဲ့စကားကတော့သူ့နားနဲ့လုံးသားမှာခါတက်တက်ကြံခဲလျက်နန်းရွယ်ကြာကြီးထက်ဆောင်နေသေးပေမဲ့စောဖြူပြန်ထွက်မလာတော့ပါဘူးပြီးတော့ဆရာကြီးခန့်မှကျောက်စစ်တန်တွေကိုလည်းမကြားရတော့ဘူးမိလည်းငြိမ်သွားခဲ့ပြီရှင်မင်းသူစားပြန်ရောက်ပြီရဲ့ဒီသတင်းကိုဥရဖာရတဲဆောင်လာသူကစောဖြူဘယ်ချိန်ကလေးကပြန်ထွက်သွားမှမသိလိုက်ဘူးသူအိယာနိုဘီမကြခင်ပဲငအေးမောင်းတော့လှဲနဲ့စောဖြူပြန်ရောက်လာတာပါမနဲ့စောကြီးတွေကရောက်နေရတယ်ကွခုခྱི་ပန်းလို့နားနေရပြောတယ်ငါတို့ရေမနဲ့ပြန်လောက်တော့တော်တွေ့လို့ရမယ်ထင်တာပဲဟေးဟေးစောဖြူကြည့်ရတာတော်တော်ဦးမြူးနေပုံရပါတယ်အမှန်တိုင်းပြောရရင်လာမင်းတစင်သူ့ရှိတစင်ရောက်လာတယ်လို့သူလဲပြောမိပါတယ်ဒါပေမဲ့စောဖြူဦးမြူးပုံကဆွေမျိုးသားချင်းတယောက်မင်းစွေတယောက်ခရီးဝေးသွားတာကနေပြန်လာလို့ပြောနေပုံမျိုးမဟုတ်ဘူး။ညကတည်းအငိမ့်သမားကိုချစ်စရာလားလို့လဲပူပူနွေ့နွေ့ပြောထားသေးတော့ဇက်စရာနဲ့တွေ့ခဲ့ရလား။အေးသူ့ကိုကြော်ပြီးစောဖြူခန်းထဲဝင်နေ။ခန်းထဲရောက်ရောက်ချင်းခေါင်းအောက်ကအရာတစ်ခုကိုစောဖြူအလင်းမြန်ဆွဲထုတ်လိုက်ပါတယ်။အစောလက်မျိုးကနေတလန်းလုံးတူတရတည်လာခဲ့တဲ့အတပြာအိတ်လေးပါ။ထိုအိတ်လေးကိုလက်နဲ့စားကြည့်ရင်နန်းရွယ်မိမအတပြာပါသေးရဲ့မလားပါရလေဘာဖြစ်လို့လဲငါ့ကို150လောက်ခဏချီးစမ်းကွာအိမ်ပြန်ရောက်တာနဲ့ပြန်ပေးမယ်ဘာလို့ဖို့လဲမိမလည်းရှိနေရပဲဟာရှမင်းသူစားကိုစူချမလို့ဟေးဖះတော်တာမိသွားသလားပဲစောဖြူကင်ထားတဲ့တပြာအိတ်ကမရှိဘူးဆိုရင်တော့900 800ထက်မနည်းပါဘူးသားကိုသူစီကလည်းထက်ချီးနေသေးတယ်ပြီးတော့အတပြအားလုံးကိုစူချမယ်ဆိုတော့မင်းရှမင်းသူစာနဲ့အသေးတန်တွေ့ကျင်နေတဲ့ရွေချက်ကဒါလားပြန်မဖြေပါဘူးအတပြအိတ်လေးကိုလက်ကကရင်ပြတင်းပေါက်မှာတွားရတယ်ဟိုဖိုးကြီးရောလမ်းလျှောက်သွားတဲ့ထင်းနဲ့သူ့တပည့်မောင်ရွေးတော်ဆော့ဆော့ကနေပျံအလုတ်သွားတယ်ဒီဖိုးကြီးနဲ့တဲ့အောင်ပေါင်းထားမှဖြစ်မယ်ကွာခုပုံတိုင်းဆိုငါနေပြီးတော့မှတပတ်ဆယ်ရက်လောက်ကြာအောင်မလားမသိဘူးဟဲ့ဟဲ့စောဖြူစကားနဲ့ဟန်ပန်ကိုဘဝင်မကြလာပါဘူးဘာကြောင့်မှမသိပေမဲ့စိတ်ထဲမှာအလိုလိုလေးလာရတယ်ဆရာကြီးအရိယာသူဟာဘလို့ပုံကူမျိုးလဲပန်တမော့ပညာရှင်လားဒါမှမဟုတ်လောကီပညာရဲ့များကိုလေးလာလိုက်စားနေတဲ့ဆရာကြီးတူပြီလားနန်းတွေရဲ့အသက်ရွယ်နဲ့ဆက်တန်းလာရဘဝအတွေ့အကြုံအရတရားဓမ္မလိုက်စားသူတိလဆောက်တီကျင့်ကြံသူအများပြားကိုမြင်ခဲ့ဘူးပါတယ်ဒါပေမဲ့ဆရာကြီးရိယာလောက်ထူကြတဲ့ပုံကိုမျိုးကိုမကြုံတွေ့ဘူးခဲ့တာအမှန်ပါ
Shakule. Siaji Riyama. Piazin Shima Nyin Deswa Tiny. Nyina Ma. Chayo Diola. Toto Nya Melo Amba. Tari Me. Anna Banat Yahoo. Shuman Nijino. Longwa Mahotan Yababu. Mahabalin Tain Tadonya. Nyabel Lagu Lawa Pianga. Apo Nyabi. Bebel Laga Baumo Dinari. Yelonzo maybe. To Dine Tiny Gera. Kusu. Labo who loud down shinny babby. Shiam Bioyabaga. Nemo Mademi Grega. To Dine Tiny Gedo. Newing Canida. Nidome. Does that Kalima round Malomi Udibao? A two sons on Aro. Siaji Epsu Altiga. Do you see Johnny the Jing and Yuba? Our Nazari Le Suga Shwenibi. Dudo. Siajima time via di bao. Ta jing a soniara, so mamma di gorala. Say ne guga, gueniala. Ganiala. Tamam ho. Tunia yama mieniala. Aku jendiga palanzine. Nanema. Say when sergeant jizwa pinni mide. Piro. Now to her two jadu diable shini bari. Dugaro. Siaji riane a sanjinji sanjin near duba. Siajima, chow sign chow dalu, dingay, loni de la. Stop you, ma, jaya canyelli. Tenegon cow ni de la. Downsway ni guan ni che ma salu. Stop you, lo shas up you la babby. Tinte did that dog with Sartanago, Simyambi. Sibingo de cha pitin talu. Stop you, bonzanga, shilling, chilinga ni bari. Longere ngaye lauga. Ni do do muyamu. Tinin yan imam, do yarabu? A canny lie, ain't be in try a lie? Tiamlu, lunch our yamlu net. Can I name tinne? Say when Zabwe deep be near it. Siaji riagura. Are your machim nebau? Pure. Dusi gule, malomle jiri, jinja yammy. Luke can yellow do the ho damu. Sop you ma, do lego chowney jow, nanwe gong out did it. Kule. Chiangwama kaudu kabian shabi, kwen lan u chao nye. Tu u taagebi, taniya gu doachin nipong mawe. Tu u dari matami de tachin mawe. Sop yu chiangwaga ni, likane piyao doa baare. Chiangwama sop yu gu mtuya rao. Tane be, alhe miyan nao ka bi leito. Lato wa ma piyan lao ka piyan laare mao yu ne sop ne. Mao yu? Ha, tati li. Stop you, Mimila. Who the tilly dear good burala? Eh? Truly, do Zada see a temper. A bee shall dora do like it. The door a little loony rebo may. Then the chins and shout around, choco do my mimbo. Do Zada see a dance hurra? Tia did a shout do I owe me. Jodo gona yama, Eddie see a dent a cool way she. Tibi? No dumb said to Babu. Chachin bè bì chua la mì yè. Nè nè gà ngào mà rè. Sì yè chàng gù tù yào tòa chè mà. Sò bìu gà. Mì nè lì chà sì bò bà tòa nì bà bì. Ok bà xìn. Akù pà bìa bì kè yà gà rò. Gà lò xìn sì yà tù sà yì tà thà rè. A chèn tù tì sù rè wì chù lì yè. A bà yì ngà gù pà bìa bì kè yà bì pì bà rè. A bì nà xìn tù tà ù tì yào chèn sì yà ngù. Jè sù mìa jì tì mà rè xìn.